Minglan Yajamashe, Pirin the Rimia got Dimbia Pidoma Pibare, Jamagaro Nui Umoma. Jamauzo, Dimbia Pijin at the Ringaro, Hirazulu dog goes up your comatima, Katimbine, Pagamu, Digita Piovivu, Jabba Setaka, Lijampi, Taikai Kemune Patavi, the Vora Topian Jet, the South Topian Gevare, Suva, the Vora Topian Jet of Yisoma, Pite, Natana Senakuni, Aldovala Nasatoye, Ya Shinai, those a minute chainway. ကချင်ပြည်နယ်ဖားကံမြို့နိုင်ကျင်းပနေသည့်ကေအိုအထိမ်းအမှတ်နှင့်တေကေကြပြောပြပွဲသို့အကျံဖတ်စစ်တပ်ကတိုက်ခိုက်ရေးလေယာဉ်၃စီးအသုံးပြုကလေကြောင်းဖြင့်ရွေကျက်ရှိရှိတိုက်ခိုက်ခဲ့ခြင်းကြောင့်နမေကျော်အစိုးရနုပညာရှင်များအပါအဝင်ကချင်တိုင်းသားပြည်သူ၅၀ဦးထပ်မံတဲ့တေဆုံးခဲ့ကထိခိုက်ဒဏ်ရာရရှိခဲ့သူအများအပြားရှိကြောင်းသတင်းများအရကြားသိရပါသည် ပိုင်းနှင့်လူသက်ကောင်းဆောင်မရောက်နိုင်ဦးဆောင်သည့်ကျန်းဖတ်စစ်တပ်သည်ဒီမိုကရေစီအရေးလှုပ်ရှားသူများလူခွင့်ရေးလှုပ်ရှားသူများကျန်းဖတ်စစ်တပ်အားစန့်ကျင်သူများနှင့်တိုင်းသားအင်အားစုများအပေါ်ချင်းကြောက်အကြက်ကံ၍တပ်ဖြတ်တိုက်ခိုက်လျက်ရှိသည့်အပြင်အရသာပြစ်မှတ်များကိုရွေကျက်ရှိရှိတိုက်ခိုက်လျက်ရှိသည်ကိုရင်းဖြစ်ရများကသက်သေခံလျက်ရှိပါသည်အပိုင်၃စကိုင်းတိုင်း ချင်းပြည်နယ်၊စကိုင်းတိုင်းနှင့်ကချင်းပြည်နယ်တို့၌လည်းလေကြောင်းအင်အား၃ဦးတိုက်ခိုက်မှုများဇက်တိုက်ပြုလုပ်ခဲ့သည့်နေတွင်စကိုင်းတိုင်းနှင့်မကွေးတိုင်းတို့တွင်ပြည်သူများ၏နေအိမ်များကိုမိရှို့ခြင်း၊ခြေရွာနှင့်ပြည်သူများအားမဟုတ်မမှန်ဆွတ်ဆွဲဖမ်းဆီးခြင်း၊လူမဆန်စွာတပ်ဖြတ်ခြင်းများကဲ့သို့ဆရာဇွေးမှုများနှင့်လူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရာဇဝတ်မှုများကိုဇက်တိုက်ကျူးလွန်လ
Democracy, Yejo, and Nidhi, Mimabi, Yumadi. Yes, a dot, jump, and tie kite, the Piamumiago, Nizin, Jong, do it, yen, sign, Niavadi. Todo, Yada, Bidumiabo, jumpers, a deca, Senator Jap, Yumata, tie kite, Kemumiabo, Pimian Turner, Gangwet, Shom Charlabi. Kula the Magat, Lunjoy, Gauzi, Bawe, Kaba Gonsamia, near Pit. Mimabi, the Miai, at the Nick, Chigan, Luke, Yumiago, Gawe, be ye. Yazu, Mutu, Lunumiago, Miazo, ye, you nigh to it. Mimiro need to Bubam Savia beer, Lilin and that Dowso a body. Piazu Ludo goes up you comedy look, Pashivarishin. Kachinpine Pagango, Lijang Dai Kai Kemubo, Kachin Diana Nigo Monomamian at Tadu, one net chickway look, Pire Winji, Piosu like that in Pipare. Kachinpine, Pagat Lijang Dai Kai Kangayamun at Badalo, Autobana Saliama, Pire Winji Ulingulaga, Lumukoyama, Kulu Yita, Piosu Kevare. Kitchen diner, Nigo Monomamian at Tadu, one day, Jigwe Yavare look subare. Autobana Saddon yet, Yashinai Gue Tema, Chowson and Nippi, Kayuni, Tame, Pit, Jambani Roma, Jamasadega, Jelly in those in net, Bonje, Takai Kelu, Pidu net, Lubinashin, Azejo, Tisongeza, Tedaga, Yemi Yaga, DP Vare. Let alone Martigai de Yadu net, Tisong, Tama, Mienta Lanami, Tilo Yadam Yago Lizan Takai Muha, Jamasade, Julo net, Siazumule Pit de Lu, Zujavare. Kaima account at Pesibon Chiga Uri Diama, Langana Quayabi, Siwaye, Lumuye, Yijimusaya, Quaye Regule, Ama can be a chattery bow and boot Lurello, Luquia Winji, Pio Solet, the Ringula Select, Dimbia Pivame. Luquia is a garden at Sisema, Pesibon Chiga Uri Net Patalu, Luquia Winji, Wam Yominga Kulu, Tipinabi, Pio Suare, Kaima account at Pesibon Chiga Uri Diama, Langana Quaye, Civil Right, Political Right, Sari, Quaye Regule, Lizabo. Ama can be a chattery, bowing in the low. Teaching at Queen Yerinet, the world of Bawat Madure, Siwaye, Lumuye, Ninjim Musaya Queen, Economist, Social and Cultural Rights Gule, Tedwin Yisuera, ye. Ama can be a chattery, bowing mother, Luke Queen Yego, Chicken Net, Kaima Agaunet, Quezibo, Chicken Uri de Pima, Pipari, Luke Suvare, Nudan Yuye, Diamond and Gaussi, and UCC Ha, doing Gubiang Gala, Quezibo, Chicken Uri Mujangu, Jeta Puzu Nayadra. Long and Pego, Para Democracy, Berenye, a pine net, Jacala, Pesi, Ochobo, Simae, Boma, Nazeli, Nani, Natana Senacunet, Zulala, Sadianima, Satin, Pesi, Gavare, Nasaleu, Bow and Pesi, Tarret, Long and Puema, then Gubiai Gala, Pesi, Mojiga, Uri Muja, Pusubi Nadre, and UCC in Apia, Pomojaviano, Nange, Eazumiapi, Swinri, Samyamumiago, Select Pilo Domelo, and UCC got let alone my Topian Tavarishin.
နောက်ထပ်သတင်းတစ်ပုဒ်ကတော့မြင်းမှုမှသခိုင်းဘတ်တို့ဆုတ်ခွာလာတဲ့စစ်ကောင်စီတပ်ရဲ့ရှေ့ပြေးမိုင်းရှင်းဖွဲ့ကိုယနေ့မနေ့စနိုက်ပါနဲ့ပြစ်ခတ်ရမှာတဦးသေးဆုံးနေဆိုတဲ့သတင်းကိုတင်ပြပေးမှာဖြစ်ပါတယ်။မြင်းမှုမှသခိုင်းဘတ်ပြန်ဆုတ်ခွာလာတဲ့စစ်ကောင်စီတပ်ရဲ့ရှေ့ပြေးမိုင်းရှင်းဖွဲ့ကိုဒီကနေ့မနေ့စနိုက်ပါနဲ့ပြစ်ခတ်ရမှာတဦးသေးဆုံးခဲ့တယ်လို့အော်တိုဝါ24ရက်နေ့မှာ0ပြောင်ကြားတပ်ဖွဲ့မြင်းကြံကအတည်ပြုပါတယ်။ယနေ့မနက် 10:15 မိနစ်မြင်းမူမစကိုင်းဘက်ပြန်ဆုတ်ခွာသည့်စစ်ကောင်စီတပ်များ၏ရှေ့ပြေးမိုင်းရှင်ဖွဲ့အားထီးဆောင်နှင့်ကံပြအကြမှာ0ပြောက်ကြားတပ်ဖွဲ့မြင်းကျန်နှင့် TGR မြင်းမူတို့မှပေ2000กว่าမှစနိုက်ပါဖြင့်ပစ်ခတ်ခဲ့ပါတယ်လို့ဆိုပါတယ်။ဆိုပါပစ်ခတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ကတအူးသေးဆုံးခဲ့ပါတယ်။လက်ရှိမှာတွလင်းအရာစုများဟာအဝေးပစ်စနိုက်ပါတနက်များအသုံးဝင်ထိရောက်၍လိုအပ်မှုများလည်းရှိတယ်လို့သတင်းရရှိပါတယ်ရှင်။ဆလတင်ပြပေးခြင်းတဲ့တဲ့တဲ့ဘုတ်ကတော့မြိုင်မြို့နယ်မုံကြီးအုပ်စုရွာများကိုချမ်းပတ်စစ်တပ်ကပြစ်ခတ်မှုနောက်တောင်းကျန်၍ပြည်သူများကိုတစားကန်ဖမ်းဆီးသွားတဲ့တဲ့ရင်ဖြစ်ပါတယ်။အော်တိုဘာ24ရက်မနေ့9နာရီကမကွေးတိုင်းမြိုင်မြို့နယ်မုံကြီးအုပ်စုမြောက်စုရွာကိုချမ်းပတ်စစ်တပ်ကတနက်များပြစ်ခတ်ကဝင်ရောက်လာတယ်လို့ဒေသခံတဲ့ရင်အေးမြင့်များကအတည်ပြုပါတယ်။ယနေ့မနေ့9နာရီလောက်ကမြိုင်အရှိတောင်မိုက်မုံကြီးအုပ်စုကိုဝင်တဲ့စစ်ကြောင်းကခုတ်ကူနဲ့အင်မီရွာကနေနောက်ထပ်ထွက်လာတဲ့စစ်ကြောင်းဖြစ်ပြီးမုံကြီးအုပ်စုကပြည်သူ40လောက်ကိုတစားကန်ဖမ်းထားတယ်။ရွာထဲကိုလည်းရံပစ်နေတယ်လို့ဆိုပါတယ်။ပြည်သူတချို့လည်းရွာထဲမှာပိတ်မိကြံနေကြပြီးစစ်ကောင်စီတပ်များဟာမုံကြီးအုပ်စုအတွင်းကရွာတွေကိုပတ်မွေနေတယ်လို့သတင်းရရှိပါတယ်ရှင်။ရေစကြိုမြို့နယ်အောင်မိုးလမ်းခွဲမှာမြိုင်မြို့နယ်လင်းကရော့ထိပ်လမ်းပိုင်းအရေးပေါ်ယာယီလမ်းပိုင်းဆိုင်ရာအသုံးပြုခွင့်ပိတ်ထားတယ်ဆိုတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ရေစကြိုမြို့နယ်အောင်မိုးလမ်းခွဲမှာမြိုင်မြို့နယ်လင်းကရော့ထိပ်လမ်းပိုင်းအရှိဘော်ယာယီလမ်းပိုင်းဆိုင်ရာအသုံးပြုခွင့်ပိတ်ထားတယ်လို့အော်တိုဝါ24ရက်မှာရေစကြိုပကဖကအသိပေးဆိုထားပါတယ်။ရေစကြိုမြို့နယ်အောင်မိုးလမ်းခွဲမှာမြိုင်မြို့နယ်လင်းကရော့ထိပ်လမ်းပိုင်းအားခုကြေညာချက်ထုတ်ပြန်ချိန်မှစပြီးနောက်ထပ်ကြေညာချက်တစုံတရာမထုတ်ပြန်မီအထိအရှိဘော်လိုအပ်ချက်အရယာယီပိတ်ထားလိုက်တယ်လို့ဆိုပါတယ်။ယာယီပိတ်ထားခြင်းအတွင်းကြေညာချက်ပါလမ်းပိုင်းကိုပြည်သူတွေလုံခြုံရေးအတွက်လုံးဝအသုံးမပြုကြပါရန်ကြေညာထားပါတယ်။ဒါ့အပြင်အိမ်စီးကားများခီးတဲ့တင်ကားများအပေါ်ဝင်ဤဒီကမှဖြတ်တန်းခွင့်ပြုမည်မဟုတ်ပဲရေးပေါ်တွာလာလို့လည်းမော်တော်ဆိုင်ခဲဖြင့်သာတွာလာကြပါရဲ့ဤသူကဝေးတပ်ဖွဲ့ရေစကြိုမြို့နယ်ပါကဖကမြစ်တာရခန့်ထားပါတယ်ရှင်အသက်20ကျော်အမျိုးသမီးတယောက်ကမာကြီးတရားပေါ်ကဒီကနေ့မနက်ခုံကြမှုဖြစ်ပွားတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးချင်ပါတယ်ဒီကနေ့အော်တိုဘာ24ရက်မနက်ပိုင်းမှာရန်ကုန်တိုင်းဒေသကြီးသာကိတမြို့နယ်ကမာကြီးတရားပေါ်ကနေအမျိုးသမီးတဦးခုံချမှုဖြစ်ပွားခဲ့တယ်လို့စုံစမ်းသတင်းရရှိပါတယ်မျိုးသမီးငယ်ဟာဖုန်းတစ်လုံး AirPod တစ်ခုငွေသားအချို့နဲ့အခြားပစ္စည်းတချို့ကိုတော့တရားပေါ်မှာချန်ထားရခဲ့တယ်လို့သိရပါတယ်။လက်ရှိမှာတော့မျိုးသမီးကိုရှာဖွေရေးအပူဒမြင်စူးစမ်းနေကြတယ်လို့သတင်းရရှိထားပါတယ်။ဆရာနာသိမ်းပြီးနောက်လူမှုရေးစီးပွားရေးအဆင်မပြေမှုတွေနဲ့ပြည်သူလူထုများဟာတရားပေါ်ကနေခုံချမှုတိုးမြင့်လာခဲ့ပါတယ်ရှင်။ American နိုင်ငံ Arizona ပြည်နယ် Phoenix မြို့မှာကျင်းပတဲ့Uniform Project ဈေးရောင်းပွဲတော်မှာ American Dollar 3040ရရှိတယ်ဆိုတဲ့သတင်းကိုလည်းတင်ပြပေးပါမယ်။ American နိုင်ငံ Arizona ပြည်နယ် Phoenix မြို့မှာကျင်းပပြုလုပ်ခဲ့တဲ့ Uniform Project ဈေးရောင်းပွဲတော်မှာ American Dollar 3040ရရှိခဲ့တယ်လို့သတင်းရရှိကြောင်းကို October 24ရက်မှာ PDF ကလေးတရင်စနစ်ကဈေးပွဲတော်နဲ့ပတ်သက်လို့အသိပေးဆိုပါတယ်။American နိုင်ငံ Arizona ပြည်နယ် Phoenix မြို့မှာပြုလုပ်သော Uniform Project ဈေးရောင်းပွဲတော်အောင်မြင်စွာပြုဆောင်သွားပါပြီ။ PDF ကလေးတရင်စနစ်မှာရဲဘော်များအတွက် Uniform ဝယ်ရန်ရမငွေရှာဖွေပေးခဲ့ခြင်းဖြစ်ပြီးစုစုပေါင်း American Dollar 3040မြန်မာငွေ106,400ကျပ်ရရှိခဲ့တယ်လို့ဆိုပါတယ်။ Arizona ပြည်နယ်နေနေရရမှလာရောက်အားပေးခဲ့ကြတဲ့ညီကောင်မောင်များပွဲဖြစ်မြောက်အောင်စီစဉ်ပေးသူများပွဲကျင်းပနိုင်ရန်နေရာစီစဉ်ပေးတဲ့ Den Asia Mart USA နဲ့ပင်မခန့်ကဆင်းမွေးများမနာမနေချက်ပြုတ်စီမံပေးကြတဲ့စေတနာရှင်အယောက်စီတိုင်းကိုလိုက်လိုက်လဲလဲကျေးဇူးတင်ရှိပါတယ်လို့ PDF ကလေးတရင်စနစ်ကဖော်ပြပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းမင်းကပြပို့ထားတာပဲဖြစ်ပါတယ်ရှင်။